ကျွန်တော်တို့ဒီမှာတော့ခုမိစီတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီ Messenger နောက်ခံ background ပုံမှာကိုကျွန်တော်တို့ရဲ့ထည့်ထားတဲ့ပုံမှာအခုတွေ့ရပြီပေါ့နော်။အားလုံးပဲမြင်္ဂလာပါ။ Master Soul Channel ကပြန်လည်ကြိုဆိုပါရစေ။ဒီဗီဒီယိုမှာမျှဝေပြင်ပြနေလမ်းလေးရတော့ကျွန်တော်တို့ရဲ့ Facebook Messenger နဲ့တခြားတော့ Social Media Application များရဲ့နောက်ခံ background ပုံတစ်ခုလုံးကိုကျွန်တော်တို့စိုက်နေတဲ့ပုံတွေထည့်ပြီးတော့အတုံးပြုနိုင်မယ့်နေလမ်းလေးတစ်ခုကိုပြင်ပြီးတော့ပြောပြပေးမှာဖြစ်ပါရစေ။ပထမဆုံးအနေနဲ့ကျွန်တော်တို့ဗီဒီယိုစီစဉ်နေမစားခင်မှာပေါ့နော်ကျွန်တော်ရဲ့ဒီ YouTube channel ကိုအခုမှဝင်ရောက်ကြည့်ရှုလာတဲ့မိတ်ဆွေတိများအနေနဲ့ subscribe ဆိုတဲ့အနေအောင်စာသားလေးကိုနှိပ်မထားတဲ့ subscribe ဆိုတဲ့အနေအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးပါတီးထားပေးဖို့မြတ်တမ်းရခင်ချင်ပါတယ် Okay ဒါဆိုရှင်တော့ကျွန်တော်ဗီဒီယိုစီစဉ်နေစားကြည့်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ phone ထဲမှာပေါ့နော်ကျွန်တော်တို့ရဲ့ phone ထဲမှာကို designer 2ဆိုတဲ့ဒီ software လေးကိုကျွန်တော်တို့ရဲ့ App Store Play Store မှာတွားပြီးတော့ download ဆွေးယူလိုက်ပါဒီတိုင်းရိုက်ရှာနိုင်ကိုကျွန်တော်တို့တွေ့ပါပြီဒီ icon လေးနဲ့ပေါ့နော် Okay ပြီးရင်ကျွန်တော်တို့ဒီ application လေးကိုကျွန်တော်တို့တွားလိုက်မယ် application နဲ့ရောက်ပြီဆိုရှင်ကျွန်တော်တို့ဒီနေရာမှာဘာမှကျွန်တော်တို့ဟောတိတ်ပြီးတော့မလုပ်နေပေါ့နော်ကျွန်တော်တို့ရည်ရွယ်ပဲကျွန်တော်တို့တောင်းမှဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီအောက်ကိုဆင်းတော့လိုက်မယ်အောက်ကိုကျွန်တော်တို့ဆင်းပြီးတော့ကိုကျွန်တော်တို့ဒီအောက်နားလေးမှာပေါ့နော်ဒီအောက်နားလေးမှာကိုဒီ open လေးဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်ဖွင့်ပေးမယ်โอเคကျွန်တော်တို့အမှ navy ကျွန်တော်ဖွင့်ပြီဆိုရှင်တို့ဟာဒီ signer 2ကိုကျွန်တော်တို့ permission ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ permission လဲပေးလိုက်ပါဒီမှာကျွန်တော်တို့ဖွင့်ပေးလိုက်ပါเนาะโอเคပြီးတော့ကျွန်တော်တို့ဒီထက်ကနေထွက်သွားမယ်โอเคပြီးကျွန်တော်တို့ဒီ software တွေကိုကျွန်တော်ပြန်လာရင်ပေါ့เนาะလာပြီဆိုရှင်ကျွန်တော်တို့ဒီအောက်ကိုကျွန်တော်တို့ချက်ပြန်တွားလိုက်မယ်ပြီးကျွန်တော်တို့ဒီမှာပေါ့เนาะဒီမှာကိုကျွန်တော်တို့messenger ရဲ့နောက်ခံ background မှာကျွန်တော်တို့ထည့်ထားမယ့်ပုံတွေကိုပေါ့နော်ကျွန်တော်တို့ဥပမာကျွန်တော်ဖုန်းထဲမှာရှိတဲ့ကိုယ်စိုက်တဲ့ဖုန်းတွေကိုကျွန်တော်တို့ဒီမှာနှိပ်ပြီးတော့ရွေးချယ်ပါကိုယ်ထားချင်တဲ့အနေထားကိုရွေးပေါ့နော်ကျွန်တော်ကတော့ဒီအနေထားကိုကျွန်တော်ရွေးလိုက်မယ် Okay ပေါ့နော်ကျွန်တော်တို့ဒီလိုရွေးပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအခုဆိုလို့ရှိရင်ဘာမှမတွေ့ရတယ်ဘူးเนาะကျွန်တော်တို့ဒီမှာနည်းနည်းဝေါဝါလေးပဲကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့အပြည့်တွေ့ရအောင်ကျွန်တော်တို့ရှင်းရှင်းလေးတွေ့ရအောင်ဒီအောက်နားလေးကဟောင်းကျွန်တော်တို့အပြည့်ဆွဲပေးလိုက်မယ်ဒီမှာတရားရခိုင်တုံးပေါ့เนาะကျွန်တော်တို့တရားရခိုင်တုံးကျွန်တော်တို့ဆွဲထားလိုက်မယ်ပေါ့เนาะဒီမှာတရားရခိုင်တုံးအပြည့်ကျွန်တော်တို့ဆွဲထားမယ် Okay ပေါ့เนาะကျွန်တော်တို့ဒီလိုအပြည့်လေးကျွန်တော်တို့ဆွဲထားပြီဆိုရှင်ကျွန်တော်တို့ဒီထက်ထွက်လိုက်မယ်ထွက်ပြီးတော့ကျွန်တော်တို့ဖုန်းမျက်နှာပြင်ကိုကျွန်တော်တို့တွားကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုတွေ့ရမယ်ဒီ Messenger ထဲကိုကျွန်တော်တွားကြည့်မယ်ပါရည်အဲ့တော့ကျွန်တော်တို့ဒီမှာတော့ခုမိစီတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီ Messenger နောက်ခံ background ပုံမှာကိုကျွန်တော်တို့ရဲ့ထည့်ထားတဲ့ပုံမှာအခုတွေ့ရပြီပေါ့နော DVD လေးမှာကျွန်တော်ဒီလောက်နေပဲရက်တက်လိုက်ပါတော့မယ် DVD လေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် video လေးကို like share မျှလုပ်ပေးတွန်းနိုင်ပါတယ် video အောက်က subscribe ဆိုတဲ့အနေအောင်စာသားလေးကိုနှိပ်မထားရင်လည်း video အောက်က subscribe ဆိုတဲ့အနေအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပါတီထားပေးဖို့မမေ့ပါနဲ့နော်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကထင်လိုက်တဲ့ video များကမိတ်ဆွေတို့အထံကြောင်းချပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်